ကာယကတာတတိကိုသုံးဆောင်ရခြင်းဟာနိဗ္ဗာန်ကိုသုံးဆောင်ရတာနဲ့အတူတူပဲတဲ့ကိုယ်ခန္ဓာမှာအမှန်အကန်တတိထားပြီးတော့နေရတာဘလောက်ငြိမ်းအေးမှုရှိမလဲဆိုတာကိုလည်းပဲပြောရရောက်သွားတာနော်ဒါကြောင့်အလွန်မှအကျိုးကျေးဇူးများတဲ့ကာယကတာတတိရဲ့အကြောင်းကိုပြောလိုတဲ့အတွက်ကြောင့်ဒီကာယကတာတတိသုတ်တံကိုဦးဇင်းတို့ဒီကနေ့ညဟောပါမယ်။အခါတစ်ပါးမှာဘုရားရှင်ကိုရောင်မြတ်ကြီးဇေတုံအကြောင်းတိုက်တော်မှာသတင်းသုံးတော်မူနေတုန်းဒီနေ့မှာနေ့လယ်နေခင်းဆွမ်းစားပြီးတဲ့နောက်ယဟန်တို့တွေစုဝေးပြီးတော့မြတ်စွာဘုရားတရားဟောရာဓမ္မယုံမှာတရားနဲ့ပတ်သက်ဆက်ဆက်တဲ့စကားတွေပြောနေကြတယ်တောင်ရောက်မြောက်ရောက်စကားတွေတော့မဟုတ်ပါဘာတွေပြောနေတာလဲဆိုတော့ကာယကတာတတိနဲ့ပတ်သက်တဲ့စကားကိုပြောနေကြတာတဲ့ငါရှင်တို့မြတ်စွာဘုရားကကာယကတာတတိကိုပွားများရင်အလွန်မှအကျိုးကြီးတယ်လို့ဟောတာဟာတကယ်ကိုကောင်းစွာဟောထားတာပဲဒါသူတို့ကို၌ကာယကတာတတိကိုပွားများလို့ပွားများခြင်းကြောင့်ရရှိတဲ့ချမ်းသာဒုက္ခတွေကိုခံစားနေရလို့ဒီလိုမျိုးပြောတာဖြစ်မယ်ပေါ့နော်။ကာယကတာတတိကိုပွားများရင်အလွန်မှအကျိုးကြီးရလို့မြတ်စွာဘုရားဟောတာဟာတကယ်ကိုကောင်းကောင်းမွန်မွန်မှန်မှန်ကန်ကန်ဟောထားတာပဲလို့ချီးမွမ်းနေကြတယ်။အဲ့ဒီချိန်မှာမြတ်စွာဘုရားရောက်လာပြီးတော့ဘာပြောနေကြတာတုန်းလို့မေးမြန်းတော်မူတဲ့အခါမှာကာယကတာတတိနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကိုချီးမွမ်းနေတဲ့အကြောင်းရှင်းကြတယ်ဒီချိန်မှာမြတ်စွာဘုရားကယဟန်တို့တဲ့ကာယကတာတိနဲ့ပတ်သက်လို့အကျေတဝန့်ငါဟောမေရွရွသေးသေးကောင်းကောင်းမွန်မွန်နာယူကြမှတ်သားကြလို့အမိန့်ရှိပြီးတော့အခုယောဂီတို့နာယူကြမယ်ကာယကတာတိသုတ်တံကိုအဲ့ဒီယဟန်တို့တွေကိုဟောတာပထမမြတ်စွာဘုရားကကာယကတာတိဆိုတာမျိုးစားပေါင်းဘယ်လောက်ရှိသလဲဆိုတာလေးကိုအရင်ခွဲခြမ်းပြီးတော့ဟောပြတယ်တနည်းအားဖြင့်ကာယကတာတတိဆိုတာဘာကိုပြောတာလဲကာယကတာတတိကိုပွားများခြင်းဘယ်လိုပွားများကြရမှာလဲဆိုတာကိုအသေးစိတ်ရှင်းပြတာပေါ့နော်ကာယကတာတတိကို18မျိုးတောင်ဟောထားတယ်ချမ်းသာကြောင့်တရားတွေမို့လို့များတယ်လို့အဲ့လိုစိတ်ထဲမှာယုံကြည်မှုတရားတရားတွေအာမပြော့စေခြင်းမို့ဟုတ်လားချမ်းသာကြောင့်တရားဆိုမှတော့များလေကောင်းလေလို့ဒီလိုမျိုးလေးစိတ်ကိုရမယ်ဟုတ်လားအများကြီးမှတ်ရတော့ကိုကြိုက်တဲ့နှီးနဲ့ကြိုးစားလို့ရတာပေါ့ပိုက်ဆံရှာတဲ့နှီးကိုလွယ်လွယ်ကူကူနဲ့နှီးတွေအများကြီးပေးမယ်ဆိုရင်ဘယ်နှီးပဲယူမယ်ကွာဘယ်နှီးကိုတော့မယူတော့ပါဘူးလို့ရှိမယ်မထင်ပါဘူးเนาะလွယ်လွယ်ကူကူနဲ့များများစားစားပိုက်ဆံရှာတဲ့နှီးကိုရမယ်ဆိုရင်ရတဲ့လောက်ပါလို့မှတော့ယူမှာပေါ့ပိုက်ဆံကိုတံပိုးထားတာကိုအဲ့ဒါလိုပဲစိတ်မှန်တဲ့ချမ်းသာဒုက္ခကိုရကျင်တယ်တရားဘာဝနာကိုတန်ဖိုးထားတယ်ဒေသနာတွေကိုတန်ဖိုးထားတယ်ဆိုရင်ချမ်းသာကြောင့်နိလန်းတွေကိုများတယ်လို့စိတ်ထဲမှာမအောင်မေ့ရဘူးနော်ကာယကတာတတိကိုအဲ့ဒါလို18မျိုးပြောပြီးတဲ့နောက်မှာကာယကတာတတိကိုပွားများရင်ဘလို့အကျိုးအာနိသင်တွေကိုရမလဲဆိုတာကိုအကျေတန်းဝင်ဟောတာဒါကြောင့်ဦးဇင်းတို့လည်းပဲမြတ်စွာဘုရားဟောထားတဲ့အတိုင်းအစီအစဉ်တွေကြပွားကြည့်အောင်နော်ကာယကတာတတိဘယ်နှမျိုးတယ်တော့18မျိုးတဲ့ဒီကာယကတာတိသုတ်တံကဥစဉ်တရားစခန်းပွဲတိုင်းလို့ဟောဖြစ်တယ်လို့ထင်ပါတယ်ဒီတဲ့မှာယောဂီတွေကဝင်မှုပြီးသားယောဂီတွေများသောအဖြစ်တဝက်ကျော်လောက်တော့ပါကြတာပဲเนาะတဝက်ကျော်လောက်တော့ယောဂီတွေကတော့ဒီအကြောင်းအရာတွေကိုကြားဘူးနေရမယ်ပေါ့ဟုတ်လားသို့တော့ပို့ပြီးတော့စိတ်ထဲမှာကြွန့်ကြွန့်ကျင်ကျင်ဖြစ်သွားအောင်အာယုံလေးစိုက်ကြရမယ်เนาะကာယကတာတိဘယ်နှမျိုးတော့18မျိုးနံပါတ်1ပါပြောလုံးဆိုတော့အာနာပါနဝင်သက်ထွက်သက်ရဲ့ပုံမှာသတိထားတာဒါဟာယုတ်ကာယရဲ့အစိအပိုင်းတစ်ခုဒီယုတ်ကာယကြီးဆက်လက်ပြီးတော့ရှင်သန်နိုင်ဖို့အတွက်အချိန်နဲ့အမျှအားကြီးတဲ့အကြောင်းတရားအနေနဲ့အထောက်ပံ့ပေးနေရတာဝင်သက်ထွက်သက်ဆိုတာဟုတ်တယ်မဟုတ်လားတခါတော့လူရဲ့ခန္ဓာကိုယ်ကြီးကရှင်သန်ဖို့အတွက်အောက်ဆီဂျင်ဓာတ်အမြဲမပြတ်လိုအပ်တယ်ဟုတ်လားအထဲတွေကတုံဆွဲပြီးလို့เนาะအစိအတောက်တက်ဖြစ်နေတဲ့မလိုလားအပ်တဲ့ဓာတ်တွေကိုလည်းထုတ်ပြဖို့လိုအပ်တယ်လိုအပ်တာကိုအရယူပြီးတော့မလိုအပ်တာကိုထုတ်ပြနိုင်မှခန္ဓာကိုယ်ကြီးကလေပတ်နိုင်တာလေဟုတ်လားဒါကြောင့်ဝင်သက်ထွက်သက်ဆိုတဲ့အချက်အချာကြတဲ့ဒီအမှန်တရားကိုသတိထားနေခြင်းအဖြစ်ခန္ဓာကိုယ်ရဲ့အကြောင်းဘဝရဲ့အကြောင်းကိုအများကြီးသိသွားနိုင်တယ်
ဟုတ်လားဒါကြောင့်မြတ်စွာဘုရားကပရိပပမသုတ်တံမှာယဟန်တို့တဲ့ငါဟာဖျားလုံးဖြစ်စဉ်ခါကာလတဲကစားအာနာပါနတတိဖြင့်ကျင့်ဖန်များစွာနေခဲ့ဘူးတဲ့အဲ့လိုနေတဲ့ငါမှာမျက်စိလည်းမပင်မမှုကိုယ်လည်းမပင်မမှုစိတ်လည်းမပင်မမှုတဲ့အလွန်မှငြိမ်းအေးတယ်အလွန်မှတက်တာတယ်အလွန်မှချမ်းသာတယ်အာနာပါနတတိကြောင့်ဖြစ်တယ်အထူးသဖြင့်အာနာပါနကိုနော်အမိပြုတ်ပြီးတော့ဖြစ်ပေါ်လာတဲ့တမာတိကြောင့်ဖြစ်ပေါ်တဲ့ချမ်းသာဒုက္ခနောက်ထပ်ဘာမှဖြည့်ဆွက်စရာမလိုတော့အောင်ပြည့်စုံနေလို့အဲ့လိုလည်းမြတ်စွာဘုရားဟောတာရှိဟုတ်လားဒါကြောင့်ယောဂီတို့ခန္ဓာကိုယ်လေးဖြောင်းပြောင်းထားပြီးတော့ဝန်သက်ထွက်သက်ကိုတတိထားတဲ့အလေခြင်းကိုပြုစုပြုထောင်ရရမယ်။လေလေးဝင်သွားတယ်ဆိုရင်ဝင်သွားတယ်လို့ပဲသိလိုက်။ထွက်သွားတယ်ဆိုရင်ထွက်သွားတယ်လို့ပဲသိလိုက်။မသိနိုင်ဘူးလား။သိနိုင်ပါလေ။နှာသီးပြားထိတာကိုမှသိရမယ်လို့တရားသေးမှတ်မှတ်ထားတယ်နော်။ဝင်သက်ထွက်သက်ကိုနှာသီးပြားမှာဖြစ်နေတဲ့ထိမှုမထင်ရှားတော့လည်းပဲတခြားသောထင်ရှားတဲ့အရာတွေနဲ့သိလို့မရဘူးလား။ရပါလေ။ဝင်သက်ကြောင့်ခန္ဓာကိုယ်အများကြီးပြောင်းလဲသွားတာသိနိုင်တဲ့အကြောင်းတရားတွေအများကြီးရှိတာပဲလေလေကြီးထွက်သွားတယ်ဆိုရင်လည်းအလွန်မှထင်ရှားတာပဲလေဟုတ်တယ်မဟုတ်လားအဲ့ဒါကိုကျွတ်တို့သိနေမယ်ဆိုလို့ရှင်ပါတော့တခြားမှာစိတ်မရောက်ဘူးဒီထဲမှာစိတ်ရှိနေတယ်တဖြည်းဖြည်းနဲ့ဒါနဲ့ဆက်ဆက်နေတဲ့အရာတွေကိုပါနားလည်လာမှာဟုတ်လားဒါကြောင့်နံပါတ်1ရသော်ဘုရားဟောပြတဲ့ကာယကတာတတိဆိုတာဘယ်လိုတုန်းအာနာပါနာဟောပြတဲ့အတိုင်းအသေးစိတ်ကြီးဦးဇင်းတို့ပြောဖို့အချိန်မရလို့နော်ပြောခြင်းတဲ့အကြောင်းအရာတွေကအများကြီးဟုတ်လားကာယကတာတတိကိုဘယ်နှမျိုးပြောရမလို့18မျိုးတောင်ပြောရမယ်เนาะနားလေလွှဲယုံလောက်เนาะစိတ်ထဲမှာဥစဉ်စိတ်ထဲမှာနားလေလွှဲယုံလောက်ကိုပဲเนาะကြီးမှန်းပြီးတော့ပေးတဲ့တို့ပြောပါမယ်ဟုတ်လားနောက်ဒုတိယကာယကတာတတိဆိုတာဘာလဲဣရိယာပဌာပပလို့ခေါင်းစဉ်တရားတော့အဲ့လိုလေးတက်တယ်ဣရိယာပုတ်ကြီး၄ပါးကိုเนาะအတိလေးကပ်ပြီးတော့နေတာသွားတယ်ဆိုရင်လဲသွားတဲ့အမှုရာပေါ်မှာစိတ်ရှိတယ်ရက်တယ်ဆိုရင်လည်းရက်နေတဲ့အနေအထားပေါ်မှာစိတ်ချထားတယ်စိတ်ကအဲ့ဒီပုံမှာပဲတည်နေတယ်ဟုတ်လားထိုင်နေတယ်ဆိုရင်လည်းထိုင်နေတာပုံမှာတည်နေတယ်လျောင်းဆက်နေရင်လည်းလျောင်းဆက်နေတဲ့အနေအထားလေးကိုတည်နေတယ်အဲ့တော့ဦးဇင်းတို့လမ်းလျှောက်ပြီးဆိုလို့ချင်းဒီခြေတော်လေးပုံမှာစိတ်ထားမှသွားတာကိုတည်တယ်လို့ဆိုနိုင်တာမဟုတ်ဘူးဒါပေမဲ့အလွန်ထင်ရှားတာအဓိကကြတော့ခြေတော့ကပဲတလန်ပြီးတလန်သွားတာဆိုတော့ဒီခြေတော့ကိုပဲရှုမှတ်ကြဖို့သင်ပေးတော်မူကြတာပေါ့နော်ဒါပေမဲ့ခန္ဓာကိုယ်ရင်းရင်းရင်းနဲ့ရှိသွားတဲ့လက်တွေရမ်းနေတယ်မသိနိုင်ဘူးလားသိနိုင်တယ်နင်းချလိုက်လို့နော်လေးချသွားတဲ့သဘောမြေကြီးနဲ့ထိပြီးဆိုတော့မာတက်သွားတဲ့သဘောဟုတ်လားခြေလန်လိုက်တော့ရွေ့သွားတဲ့သဘောအစအတော့ခြေတော့ကြီးမြင်တာပေါ့နောက်သတိထားပါများတဲ့အခါကျတော့လက်နဲ့စုပ်ကင်လို့မရတဲ့ဗသက်နဲ့စကလုံးနဲ့ပုံဖော်ပြောဖို့အလွန်ခက်တဲ့သဘောတရားသဘာဝတရားကိုစိတ်ကသိတယ်ဟုတ်လားနင်းချလိုက်တာနဲ့ဒီခြေတော့နဲ့မြေကြီးနဲ့ထိပြီးဟေးဆိုတာနဲ့ထိတဲ့သဘောကခြေတော့တစ်ချောင်းလို့တကိုယ်လုံးခေါင်းထီရောက်လာတာတောင်သိနိုင်တယ်သဘောတရားလေးတွေကိုပြောပြတာဟုတ်လားအဲ့တော့ပြောချင်တာကဘာလို့သွားနေရင်လည်းပဲသွားနေတယ်ဆိုတာကိုသိရသော်ဘုရားဟောတာလေးကရိုးရိုးရှင်းရှင်းလေးသွားနေရင်သွားနေတယ်လို့သိပါတဲ့ဒါပဲเนาะရက်နေရင်ရက်နေတယ်လို့သိပါတဲ့ဘာလေးကိုကွက်ပြီးတော့သိရမယ်လို့တီးတန့်ပြောထားတာမပါဘူးเนาะတေချာတိတာဟုတ်လားဒါကြောင့်ဘာလေးကိုပဲတိလို့ရတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်เนาะသွားနေပြီဆိုရင်လည်းခြေတော်လှမ်းတာကိုသိမှရလို့မဟုတ်ပါဘူးသိရင်လည်းပဲမှားတယ်လို့ပြောတာမဟုတ်ဘူးเนาะကျန်တာတွေသိနေရင်လည်းပဲသွားနေတာကိုသွားနေတယ်လို့သိတယ်လို့ပြောလို့မရဘူးလားရတာပါပဲဟုတ်လားဘယ်ဟာကိုပဲတိတိထင်ရှားတာကိုသိပါဒါပေမဲ့သွားနေတဲ့ချိန်မှာတော့ခြေလန်းလှမ်းနေတာကိုသိနေတာအကောင်းဆုံးပဲဟောတော့ तू ကထင်ရှားနေတာကိုဟိုကျန်တာတွေမသိရဘူးလို့ကန့်ထားမှာဆိုလို့ကျန်တာတွေကိုလည်းသိလို့ရတယ်လို့ပြောတာခြေတော့ကိုမသိရဘူးလို့ဆိုလို့တာမဟုတ်ဘူးသွားပြီဆိုလို့ရှိရင်လည်းပဲဦးဇင်းတို့တခါတလေနှင်းနှင်းသွားဖို့လိုအပ်တဲ့အခါရှိတယ်တခါတလေမြန်မြန်သွားဖို့လိုအပ်တဲ့ခါရှိတယ်အဲ့ဒီလိုအနေထူးများမှုကနှင်းနှင်းသွားမှတရားမှတ်လို့ရတယ်လို့လည်းတရားသေးဆွဲမထားနဲ့မြန်မြန်သွားတော့လည်းမှတ်လို့မရဘူးလားအဲ့မြန်မြန်သွားတာပဲတည်နေပဲလေစိတ်ထက်ဘာကပုံမြန်နိုင်ဥမာတော့စဉ်းစားကြည့်စဉ်းစားကြည့်နော်ပြေးနေမယ်ဆိုရင်တော့မှတ်လို့မရဘူးလားရတယ်လေ့ကျင့်ခန်းလုပ်နေတယ်လူတွေဆိုရင်စကြပါစို့ပြေးတယ်အဲ့ဒီပြေးတဲ့အချိန်မှာသတိထားလို့မရဘူးလားရတာပေါ့ဟုတ်လားဒါကြောင့်ပေးတဲ့ပေါင်းတူအောင်တော့အဲ့ဒါလိုဣရိယာပုတ်တေရဲ့ပုံမှာသတိထားမယ်ဆိုရင်လည်းပဲပါတော့ကာယကတာတတိပါပဲတဲ့။နောက်ပြောမယ်အကျိုးကျေးဇူးအလွန်များတဲ့လုပ်ငန်းထဲမှာသူလည်းပါတယ်ပေါ့။ဟုတ်လား။အ
နှမျိုးရှိသွားပြီနော်နှမျိုးရှိသွားပြီနောက်နံပါတ်3တံပစင်ညပပါတယ်အဲ့ဒါကတတိနဲ့အတိနဲ့အလုံးလုံးတာဟုတ်လားတခါတော့မတို့ဒီလိုခန္ဓာကိုယ်ကနော်အလုံးတွေလုံနေရတာရှိတယ်အမှုရာတွေနဲ့အပျော်ချိုးတွေနဲ့အတွေ့အကြံတွေနဲ့လောက်ရတာခံရတာတွေအများကြီးရှိတယ်ရသော်ဘုရားဘလို့ဟောတော့နော်ရှေ့တက်တဲ့နောက်ဆုတ်တဲ့တဲ့တဲ့ကြီးတဲ့တစောင်းကြီးတဲ့ကိုေးတဲ့ဆန့်တဲ့ငုံတဲ့မော့တဲ့ဟောခန္ဓာကိုယ်အသေးစိတ်အမှုရာတွေနော်သမင်းဟင်းစားမယ်တောင်းမယ်နော်ကျင်ကြီးကျင်ငယ်စွန်းမယ်အဝတ်စားတွေကိုဝယ်မယ်ရေချိုးမယ်ပြောမယ်ဆိုမယ်နော်တိတ်တိတ်နေမယ်အိတ်မယ်နိုးမယ်ဒီထိပ်ပါတယ်ဟုတ်လားကျင်ကြီးကျင်ငယ်စွန်းမယ်ဒါတွေပါပါတယ်အဲ့ဒါကိုမြတ်စွာဘုရားဘလို့ပြောတော့တမ္ပဇာနာကာတွေတိလျင်နဲ့ပြုရမယ်ဘာသာပြန်ကအလွန်ရိုးရှင်းပါလေတတ်သက်ရှင်းအောင်ပြောလို့ရမယ်မထင်ဘူးနော်ဘာလို့ကတိလျက်နဲ့ပြုရမယ်တဲ့ကိုဘာပဲပြုပြုဥစွာအစုံမာစီစောဘုရားကြီးတင်ပေးတာရှိတယ်မြေတောင်လေးခတ်တာတော့မှသတိကောင်းလာရင်သိတယ်ဟုတ်လားသိတယ်ဆိုတာကိုထပ်ပြီးတော့ဘလိုများအိဗယ်ဖွင့်ရအောင်မလို့ဘလိုများသူ့ထက်ပို့ပြီးတော့ရှင်းတဲ့စကားလုံးနဲ့ပြောရအောင်မလို့ဥဒင်းတော်မပြောတတ်တော့ဘူးဟုတ်လားဘာတော့တိလိုက်ပါအဲ့ဒါကိုတိလိုက်ပါဖြစ်နေတာကိုတည်လိုက်ပါဒါပဲလေဟုတ်လားအဲ့တော့ဖြစ်နေတာကအမျိုးမျိုးပဲအဲ့ဒီအမျိုးမျိုးကိုဘာလို့မှမတော့တည်ရမယ်ဟုတ်လားတည်တာကဘာလဲလို့ထင်ရှားကြင်လို့ရှိရင်တည်ပြီးတော့မနေဘဲနဲ့ကြံတဲ့အတွေးတွေနဲ့နေတဲ့အချိန်ကိုနည်းနည်းလေးစဉ်းစားကြည့်လိုက်အဲ့ဒါနဲ့လုံးဝမတူဘူးဆိုတာကိုတည်ရလိမ့်မယ်ဟိုလိုအပ်တာတွေပို့ပြီးတော့တရားကိုခက်ခဲတယ်လို့ထင်နေမှာဆိုလို့သဘောပေါက်ရလားမသိဘူးအေးမျိုးရှိပတိကူလာမနတိကာရပပါတယ်သူ့ကိုတော့နည်းနည်းဦးစားပေးပြီးတော့ပြောခြင်းတယ်ပတိကူလာမနတိကာရပပါဆိုတာမိမိခန္ဓာသူတော်ဘာခန္ဓာရဲ့မတင့်တယ်တဲ့မတန့်ရှင်းတဲ့မစင်ကြယ်တဲ့တဘာဝတရားရဲ့အဆုအဝေးကိုအမှန်ကန်စဉ်းစားဆင်ခြင်ပြီးတော့နေတာဟုတ်လားဣမမေဝကာယဥဒံပါဒတလအတော်ကေတမထကဒဇပရိယန္တံပူရဏနာပကာရတအတုရှိနောနော်ဣမမေဝကာယဟောဒီခန္ဓာကိုယ်ကြီးဥဒ္ဒံပါရတလအတောကေတမထကနောက်အပ္ပနေပြီးတော့ဆံပြားတိုင်အောင်အထက်ကနေပြီးတော့ခြေဘဝတိုင်အောင်မြတ်စွာဘုရားပြောပုံစကလုံးလေးအတိကျအောင်နော်ပူရဏနာပကာရတအတုစီနောတဲ့အတူတူအမျိုးမျိုးသောမတန့်ရှင်းသောမစင်ကြယ်သောအရာတို့ဖြင့်သာလင်ပြည်နေတဲ့ခန္ဓာကိုယ်ပေါ့နော်အဲ့ဒါကိုဘာလို့မလို့ပစ္စဝကတိဆင်ခြင်ရမေတဲ့ဆင်ញင်ရမယ်ဆိုတာကမရှိတာကိုအရှိလုပ်ပြီးတော့လုပ်ပြီးတော့ဆင်ញင်တာမျိုးမဟုတ်ပါဘူးဖြစ်နေတဲ့ရှိနေတဲ့အတိုင်းလေးကိုဘာလို့မလုပ်ဆင်ញင်ကြည့်ရမယ်ဘာလို့တုံးအထီကေတာလောမနာခတန္တာတဇောဟုတ်လားဒီခန္ဓာကိုယ်မှာ32မျိုးသောကုဋ္ဌာတပေတတုသင်ယူထားဖို့လိုမယ်နော်အဲ့ဒီဥစ္စာကအလွန်အကျိုးများပါတယ်သင်ယူထားတဲ့နဲ့ရှေ့လူကြီးတွေဆိုရင်တော့အဲ့ဒါကိုသူတို့ကနှုတ်တဲ့အာယုံအကုန်ရကြတာများတယ်ဦးဇင်းတို့တော်ရက်စီကနောက်ခု90 80ကျော်အရွယ်တွေဆိုရင်သူတို့ငငယ်ကအဲ့ဒါကိုရကြတာများတယ်နော်စံပင်မွေညင်းခြေသီးလက်သီးသွားအရေးအသာအကျော်အယိုးရိုးတွင်ခြင်းသီးအညို့ဆိုတာကြောက်ကကိုပြောတာနော်အသေးအမည်အဖြစ်အဆုပ်ဥမဥသိအစသည်အစဟောင်းအုံနောက်တီးကြီးတလိပ်ပြီးသွေးချွေးအစီခဲမျက်ရည်အစီကြီးတွေးနှက်အစေးခြင်းကဲနော်အခဲတက်လွန်ခဲ့တဲ့ပထဝီတက်လွန်ခဲ့တဲ့ကုဋ္ဌာတာ20အရေတက်လွန်ခဲ့တဲ့ကုဋ္ဌာတာ12ဟုတ်လားအခဲတက်အရေတက်လွန်ခဲ့တဲ့ကုဋ္ဌာတာတွေကိုပဲ32မျိုးသောကုဋ္ဌာတာထဲမှာနော်ရေတွက်ပြီးတော့ပြတာတချို့ဒေသနာတွေကြာတော့မြတ်စွာဘုရားကနော်ဒါကဦးဇင်းတို့ပထဝီဓာတ်နဲ့အာဘောဓာတ်လွန်ခဲ့တဲ့ကုဋ္ဌာတာတွေပဲပြောတာ哦နော်ဝါယောဓာတ်တေဇောဓာတ်လွန်ခဲ့တဲ့အစုတွေဟောတာလည်းရှိတယ်အထက်တက်တက်လေးအောက်တက်တက်အောက်တက်တက်လေးဟုတ်လားအဲအင်္ဂါအစီအပိုင်းတွေကိုလှုပ်ရှားစေတဲ့လေဝင်းလေးထွက်လေးလေရလည်းမျိုးမျိုးရှိတယ်ဟုတ်လားနောက်အပူဓာတ်ဆိုလို့ရှိရင်ဝမ်းမီကိုကြည်ကျက်စေတဲ့အပူဓာတ်ရှိတယ်နော်လူခန္ဓာကိုယ်အရှင်သန်မှုကိုထိန်းထားတဲ့နော်အနွေးတက်ကလေးလည်းရှိတယ်ဟုတ်လားဖြားလာပြီးပူလာပြီးဆိုလွန်းလွန်းကဲ့ကဲ့ပူလောင်နေတာမျိုးတွေလည်းရှိတယ်အပူဓာတ်တွေကိုလည်းအလိုဟောတာရှိတယ်ဒီမှာတော့မြတ်စွာဘုရားကနော်ပထဝီဓာတ်လွန်ခဲ့တဲ့လွန်ခဲ့တဲ့ဆိုတဲ့ဇာတ်ကကျန်တဲ့ဓာတ်တွေလည်းပါတယ်နော်ပထဝီဓာတ်လွန်ခဲ့တဲ့ကုဋ္ဌာတာ20အဘောဓာတ်လွန်ခဲ့တဲ့ကုဋ္ဌာတာ12ပေါ့အဲ့ဒါကိုဦးဇင်းတို့ဘာလို့မတော်ဆင်ញင်ရမေးတဲ့
ဘုရင်တို့ပြောနေကြစကလုံးလေးတိုင်းပြောကြည့်မယ်နော်အယိုးကိုအမာခံနေနဲ့စိုက်ဆောင်ပြီးတော့အကျော်တွေနဲ့ဖွဲ့ရှက်ပြီးတော့အသားအသွေးနဲ့လိမ့်ကြံပြီးတော့အည်သူရေပါနဲ့အုပ်ပြီးတော့တိဆောက်ထားတဲ့ဒီခန္ဓာအိမ်မှာအားရထည့်ထားတယ်လေဆိုတာကိုသိအောင်လုပ်ရမယ်ဥကောင်းပိုင်းကနေစပြီးတော့ကြည့်အုံနောက်တွေအပြည့်ထည့်ထားတယ်ပြီးရင်ရှင်ကောင်းပိုင်းကိုကြည့်ဒီခန္ဓာကိုရှင်သန်ရေးအတွက်နော်ဆက်အခန်းကဏ္ဍကနေပြီးတော့လှုပ်ရှားနေကြတဲ့အဆုံနဲ့နှလုံးနော်ဝါဒနာပါလို့ရှိရင်နှကြက်ကလေးဝယ်ပြီးတော့ရှင်ဘက်ကိုထောက်ပြီးတော့နားထောင်တဲ့အလေးချင်းလှုပ်ကြည့်ခန္ဓာကိုယ်ကြီးကသူ့အတူရှင်သန်ဖို့အတွက်ဘလောက်တောင်ခက်ခက်ခဲခဲရုန်းကန်နေရလဲဆိုတာကိုထင်ရှားနိုင်တယ်ဒုက္ခသစ္စာကိုသိဖို့အတွက်အများကြီးထောက်ကိုပြုနိုင်တယ်နော်စကားအရာလျှောက်ပြောနေတာမဟုတ်ဘူးဟုတ်လားပြီးရင်ဝန်ကောင်းမင်းနဲ့ဘဝရှိမယ်တော့အသေးရှိမယ်သူ့ရဲ့အောက်မှာဒီဂျီအိတ်ရှိမယ်ပန်ကရီးယားဆိုတဲ့မုံဂျိုအိတ်ရှိမယ်ဟုတ်လားသူ့ထိန်သားမှာဘေးဆိုတဲ့တေးရဲ့ရှိမယ်သူ့ရဲ့အောင်နာလေးမှာကြောက်ကနှလုံးရှိမယ်ဟုတ်လားအဲ့ဒီကြောက်ကကနေစီးတွေကိုစစ်ချလိုက်လို့တစ်စက်တည်းကြာလာတဲ့စီးတွေကိုစုပြီးတော့ထားတဲ့စီးအိမ်ရှိမယ်ကိုမဲမဲမမောစားတော့ဝါမျိုးထားတဲ့အစာဟာရတွေကိုထည့်ဖို့အတွက်အစာအိမ်တစ်လုံးရှိမယ်အဲ့ဒီအစာအိမ်နဲ့တစ်စက်တည်းဆက်နေတဲ့20တတွန်းလောက်တွန့်ပြီးတော့ခွေးနေတဲ့ဥသိမ်ဆိုတာရှိမယ်အေးဆုံးမွေတွန့်ခေါက်ခွေတည်နေသည့်ဗမာနေတန်းယောဂီတွေရွတ်နေတာဟုတ်လားမွေတကောင်ကိုခေါင်းဖြတ်ပြီးတော့အေးကွန်ဆုတ်ပြီးတော့သွေးကွန်းထဲမှာသွေးချင်းထဲမှာခွေးချထားတယ်လို့ပဲဥတွေကနော်အဲ့ဒါနဲ့တစ်ဆက်တည်းအစာဟောင်းအိမ်ဆိုတာရှိမယ်ဒါပဲလေလူဆိုတာဟုတ်တယ်မဟုတ်လားအဲ့ဒါကိုဘာလို့မလုပ်ဦးချင်းတို့ဆင်ခြင်ကြည့်ရမယ်အဲ့ဒါကိုဆင်ခြင်ကြည့်လို့ချင်းအလွန်တရာမှမြင့်မြတ်တဲ့စိတ်တွေဖြစ်တာကိုသိရမယ်အဲ့ဒါမြတ်စွာဘုရားကအဲ့ဒါကိုရှင်းရှင်းလင်းလင်းသိဖို့အတွက်ဥပမာပေးပြီးတော့တောင်းခေါ်တယ်။ဥမာဘယ်လိုပေးတော့ဆိုတော့ဥပတော်မူခာပူတော်လီ။နောက်တစ်စုံတစ်ခုသောအရာနဲ့ပြည်နေတဲ့အိတ်ကြီးတစ်လုံး။အဲ့ဒီအိတ်ကြီးကိုအိတ်ကြီးကအပေါက်နှစ်ဖက်ပါတယ်။အောက်ဖက်ကအပေါက်ကိုစုစည်းအဲ့ဒီအိတ်ကြီးတွေကိုထည့်ပြီးတော့အပေါ်ကအပေါက်ကိုလည်းပြန်ပြီးတော့ကျိုးနေစုစည်းထားလိုက်တယ်။အဲ့ဒါကိုမျက်စိအမြင်ရှိတဲ့ယောက်ျားတစ်ယောက်ကအဘွားခြေထားတဲ့ကျိုးကိုဖြည့်ပြီးတော့အဲ့ဒီအိတ်ကြီးတွေကိုလက်နှိုက်ပြီးတော့ဘာတွေတုံးဆိုပြီးတော့ကြည်ရဲ့တဲ့။ဘာလေးထဲထောင်ဆိုဟောဆန်နေထဲထားတယ်။စဘာတွေလည်းပါတယ်။ပေတွေရောပြောင်းနေရောနှမ်းနေရောဟာထဲထားတာတွေ့ရတယ်။အဲ့တော့သူကကြည်ပြီးတော့အော်ဒါကတော့စဘာပဲ။ဒါကတော့ပြောင်းမယ်။ဒါကတော့နှမ်းမယ်လို့တိတိချာချာကြည်တယ်လို့ကိုယ်ခန္ဓာကိုယ်ဒီဟုတော့အဝတ်နှစ်ဖက်ပိတ်ထားတဲ့အိတ်ကြီးကိုလည်းပဲညံလက်နဲ့နှိုက်ပြီးတော့ဘာလို့ရမလို့ကြည်ရမယ်။ဟုတ်လား။အသေးစိတ်လေးပြောစရာအလွန်ကောင်းတယ်။အဲ့ဒါကာယကတ္တသတိဆိုတာကိုအတိပယ်မြန်ဘလို့မြန်ဖွင့်ဆိုတယ်လေဆိုတာလေးကိုအခြေခံကြကြဖွင့်ဆိုတာကအဘိဓမ္မကိုလှမ်းကြည့်လို့ရှင်သိရတယ်။အဲ့ဒါကာယကတ္တသတိနဲ့ပတ်သက်ပြီးတော့အဘိဓမ္မပြောထားတာလေးကတော်တော်တောင်မြန်နိုးစရာကောင်းတယ်။အဲ့ဒါပြောချင်တာကဘာတော့အလွန်တရာမှအကျိုးကျေးဇူးများပြတဲ့ကာယကတ္တသတိဆိုတဲ့ဘာဝနာတရားတွေထဲမှာအခုပြောနေတဲ့32မြို့သောကုဋ္ဌာတကိုစဉ်းစားဆင်ခြင်ခြင်းဟာလည်းပဲတပါးအပါဝင်ဖြစ်တယ်ဆိုတာလေးကိုပြောနေတာဒါကိုဦးစားပေးပြီးတော့ဘာလို့ပြောချင်တာတုံးဆိုတော့လွယ်ကူရှင်းလင်းမှုရှိလို့ဘာမှမသိစရာမရှိဘူးလှုပ်ကြည့်ရင်လူတိုင်းသိနိုင်တယ်ဘလောက်အတ္တဇွဲတွေနဲ့သွားနိုင်လဲဆိုတာကိုလည်းပဲကိုယ်တိုင်လက်တွေ့သိနိုင်တယ်ဟုတ်လားတကယ်သာကုဋ္ဌာတကိုမြင်ကြည့်ပါပုဂ္ဂိုလ်တ attva ဆိုတဲ့အမြင်နော်အစွဲဥပါဒဏ်တွေဟာအများကြီးနဲ့သွားတာကိုတွေ့ရမယ်အဲ့ဒီအစွဲဥပါဒဏ်နဲ့နေတော်တာနဲ့များစိတ်ဟာနော်တင်းကျက်နေတာတွေနှောင်ဖွဲ့နေတာတွေမလွတ်မလပ်ဖြစ်နေတာတွေအဲ့ဒါတွေကဘာဖြစ်သွားလဲရှင်းကြသွားနေတယ်။အဲ့ဒါကြောင့်မြတ်စွာဘုရားကရေဘိခဝေကာယကတ္တတရင်ပရိပုံစံတိအမတန်တိပရိပုံစံတိအချင်းပုဂ္ဂိုလ်ဒီကာယကတ္တတရီကိုသုံးဆောင်၏ထိုပုဂ္ဂိုလ်ဒီနိဗ္ဗာန်ကိုသုံးဆောင်သည်မြည်၏လို့ဟောတာ။အဲ့ဒီဒေသနာဘလောက်လေးနဲ့လဲဆိုတာလေးကိုနားလည်မှုရှိအောင်ကာယကတ္တတရီကိုဘာလို့ကြည့်မလို့စူးစမ်းကြည့်။ဒေသနာတော်တော်များများမှာကာယကတ္တသတိကိုဘယ်လိုအဓိပ္ပာယ်ဖွင့်လဲဆိုလို့ရှိရင်အဲ့ဒီဆန်းအစရှိသော32မျိုးသောကုဋ္ဌာတကိုစဉ်းစားဆင်ခြင်ခြင်းလို့အဲ့လိုလေးဖွင့်တာတော့များတယ်ဟုတ်လားဒါကြောင့်ဒါလေးကိုဦးဇင်းတို့ဦးစားပေးပြီးတော့ပြောပါမယ်နော်ဘယ်နှမျိုးရှိသွားပြီတော့4မျိုးရှိသွားပြီနောက်5မျိုးကဘာလဲဆိုတော့ဓာတုမနတိကာရပပတဲ့ဓာကြီးလေးပါးကိုစဉ်းစားဆင်ခြင်လားသူကနည်းနည်း4နဲ့တယ်ဒါပေမဲ့4နဲ့တယ်ဆိုပြီးတော့လည်းပဲနော်သိအောင်လုပ်အောင်မှာကိုမကြောက်နဲ့လေးနဲ့တာကိုသိကျင်တဲ့စိတ်ရှိမှဉာဏ်ကကြီးမှသဘောပေါက်ရဲ့လားတော့ဓာတုမနတိကာရဆိုတာပထဝီအာဘောတေဇောဘာရောဓာကြီးလေးပါရဲ့အစုဝေးမြတာဖြစ်တယ်ဆိုတာကိုမြင်အောင်ရှုတာ तू ကကုဋ္ဌာတလောက်မလွယ်ဘူးဟုတ်လား तू ကသဘောကိုမြင်အောင်ကြည့်တာကုဋ္ဌာတဆိုတာကပဂတိမျက်စိနဲ့တောင်မြင်နေနိုင်တာကုဋ္ဌာတမှာပုံတရံတွေရှိတယ်အယောင်တွေရှိတယ်နတ္တိယဌာနတွေရှိတယ်ဟုတ်လား
dadu sura dad sura jara tua ayau mishi u tua boy la miasi ne mielo yara mo tua taba wali taba dia haula lene ka imbia lo mia bu bong tara mishi u no ari ma ujeno nene li na le yong jo jime kukana go san jila no but we shura ma jo me shuye ma dala jo dala ayu san mi no ma me bo no Hola, the cockle is Sammy and Maradama. Hola, Adam Yarani are Sammy and eat. Every mother the boat eat the boat, Balocoro. But to we were Mara Leo, Blue Biomero, Lenekan Yalo Yala. Meow, no, Senaji, Senaji, Hola, Nyan Aya, Timers in Leve, a chicken yam paraduria, tea, a chicken yam thing the paraduria, tea, and then a camelot ten. Hola, Tayako and Italio, Wago Mamanganga, a cake, Madin and tea on look to a boyella. Hello, Sanji Lucia, Mara Piora, Sura, Bien, not her, Tis Oshirongani, Jimishwe, Pura, Eda, Demumu, Dreamy. Poo needed so that I don't know any day so that I don't know, you know, Lota Madale. Jan E. Nimahe E. Lita, Totally Booni, Mahe Poo Lita, Purane Eda, to get an uplopin, Sassani, and I was saying on that Jidama. Blau Bulu, Blau Edo, oh, Piora, Doro Kedwa, you know, Pija Senaji. No, go there, digi, booni, the solution. No, maze, digi, puranes, I do a puri. Dodo, digi, the allow booni, and as I know, do a bachino, eat of yayo. A bui, neta, a mumu to inamula. A libura, eat a lena can yalo yala, meow. Hola, other over Ujino, don't come with lo shambu. Ah, no, don't come lo shambu. Ravacoro, why yo? Hola, Pirabado. Ah, bo, no, you quay me to a poesi dala. How la piu kwe ma toa a tu shi ni lo ba li su la li piu lo ya ni la su zi ta la a gong lo no su zi ta la ta bo ma ti nai mu la ti nai no a ram ya swa piya ga di ka na gu ha pa tu ya bo di za wa ya da ji li ba ya su we pshi de su ta go lo la a ra u jen sa to ga bi dan li go ji de ka ma toa ba li sa sa bi do piya ta la si wang ta de a tu ya le su ta su wa zo le sa me nga kao mo ga ji piya li bo ma pao ni ta no ho de mo la အဲ့ဒါဆံမင်းကငါအကြီးပြားလေးပေါ်မှာပေါက်နေတာလို့ဒီဆံမင်းကသိသလားမသိဘူးနော်အကြီးပြားကလည်းငါပေါ်မှာဆံမင်းတက်ပြီးတော့မှုလို့ပေါက်နေတာလို့အကြီးပြားကသိသလားမသိဘူးအချင်းချင်းမသိဘူးနော်အတက်မဲ့တဲ့သဘောပေါ့ဟုတ်လားအတိမဲ့တဲ့သဘောစဉ်းစားကြည့်နော်ထမင်းနေမျိုးချလိုက်ပြီထမင်းနေကငါတော့စာရင်းထဲရောက်သွားပြီလို့သိလားစာရင်းကြီးကလည်းငါတဲ့တော့စာရီရောက်လာပြီဟဲ့လို့သိသလား နော်တိခေါင်းလေးကိုအမိုက်တွေထည့်လိုက်တဲ့ခါမှာအမိုက်တွေကလည်းငါတို့တိခေါင်းလေးရောက်သွားပြီလို့မသိတယ်လို့တိခေါင်းကလည်းငါတဲ့တော့အမိုက်တွေရောက်လာပြီလို့မသိဘူးတဲ့ဟာစားတဲ့ကတော့အဲ့လိုလေးဥမာပေးတယ်အဲ့တော့ဦးဇင်းတို့ခန္ဓာမှာဖြစ်နေတဲ့ရုပ်ပိုင်းဆိုင်ရာတွေကိုကြည့်လိုက်အယိုးလေးကလည်းငါ့မဲ့အသားကြားတဲ့နေရာလာလို့မသိဘူးအသားကလည်းငါ့ကိုအယိုးတွေအဲငါအယိုးကိုဖုံးထားတာလို့မသိဘူးမသိမ
bele. Hoda mola. Tajang tuha petui dal longge de kota dalego ate kaya. Eri majo le ta bolego pakolo petui da. Hola. Ada ujino kota da pongdra ni ajao ni ne toa lu luere. No da ta bawa jaro. Ta bodi yari ne toa la pshede do jao kete. Tudo teke neisa doka anada go tibo sura jaro. Eri da ta bawa go sayo china ma tia. แล้วส่วนใหญ่มันจะสมัยงานพิเศษมือสมัยนี้นิสสัตว์บอกว่าอุจจนุปโลมีนัยมาเลยที่ชาติหน้าเลยสุดท้ายเลยถ้าเวคู่กันอยู่เลยถ้าเวสมัยวันนั้นมีนี่รู้ได้นิสสัตว์มีนี่จะมีชีวิตเขาจะมองละรู้ที่พิจารณาออกมาสมัยนี้จะลงจะช่วยด้วยเนี่ยที่ยังคงมาได้ชีวิตเนี่ยไปเลยเอาละเอริมาเลยจะบอกเลยว่ามีนี่เดิมเมื่อสมัยนิสสัตว์ชีวิตมีนี่รู้ยังคู่มาแล้วเนี่ยขนาดนี้มาแล้วเนี่ยไม่ดูโอ้แต่บอกเปล่าละไม่ดีอุจจนุปโลมีนัยเส้
နိုင်နေပေါ့ အဲ့တော့ဦးဇင်းတို့လိုရင်းလေးပဲဆက်ပြီးတော့တွားကြအောင်နော် ဓာတ်ကြီးလေးပါးရဲ့အဆူဝိမြတာဖြစ်တယ်လို့စဉ်းစားစဉ်းကျင်ဓာတုမနတိကာက အဲ့ဒါကိုမြတ်စွာဘုရားဥမာဘယ်လိုပြလဲဆိုတော့နွားသက်သမားတယောက်ကနွားတကောင်ကိုတက်ပြီးတော့အသားကိုသွားပြီးတော့ဈေးကိုရောင်းမယ်ဆိုရပါစို့အဲ့တော့နွားကိုတက်ပြီးဆိုရင်ဘာလုပ်မလို့တော့အရေကွန်ခွာမယ်အသားတခြားအယူတခြားလုံးမယ်ကလေးသားတွေလည်းသူ့နေရာနဲ့သူ့ရှုပ်ပုံးမယ်ဟုတ်လားပြီးတော့မှပါတော့အသားတွေကိုယူပြီးတော့ဈေးမှာချပြီးတော့ရောင်းမယ်
Eri atari go mienai cima, atawe lare doa. Di atabo ni go cibi lo. Dahia noai wa sura amien tu ma mesi wa ule. Tu ma ba besi dong sura. Atari sura amien mesi le. Hola. Eri doa ko kana go ma. Jau doa wari asuwe go. Nambah tu ya ba diza wa yo. Daji lewa go mienau cire kama. Dah boko tadua ma bu. Dah daji lewa ye asuwe mia lap sede. Dini apsi ma jo mu. Nunya mu, jawa mu, jantan mu. Di dawa tetet dam sih deh. Bukan tetawa amian u pepsok biro. Dah dawa u tetet mian deh mesuhi. Ada dadu menetikara. Wamnya ya jauh deh lu di lu biola. Hula, noah sudah amian u pepsok biro. Ada sudah amian jauh. Juzah mesuhi umau biola no. Hula, ini ada bakoro. Dadu menetikara. Punya mesuhi doa lo. Ngah mesuhi doa i. Nauta kumyu go setai jawa me. Nauta kumyu ga bale suro. Ludiyao debi doa bi suro si. Kana go di dain tabawa dain yita lai. Di kana go iya belu sepsi lama le. Eri usa wa miya suwa biaga. Se wanda go kubain pain biro hora. Hola. Debi do deya neya tongya lang debi suin. Palung dong siang ka biro ayang ni piang na. Kuat. Hola mele niya me. Shure niya mshu miyum yup shila. Sekujian siapa mukau, no? Haula, tak aman meli, haula. Enak aku kuat ni senang, belu senang malu. Iwan demo, iwan bawi, iwan nadi dodi. Akan aku hati terbosi deh, iwan demo, iwan bawi di dalam siling me. Iwan nadi dodi terbogo melon naim ulu senang. Tapi biji misu jalan sura kuah, betul jaya aku, no? Aduh bawa kuat ni ane mah, betul siapa? Tapi juga bawa aje, aman kan tu bawa aduh bawa ni. Nampak dek malay be aduh bawa be. Tuh nampak dek aduh bawa, pun naik pi naik lepas naik naik kerja tu biro macam siapa. Tidak ke aduh bawa jero, alon tiada le tu jang. Panen mah pun lo pi lo, meja. Hola, tu bawa dah entah macam solusi. Tu alon dia mah tiada le. Cuma boleh kau lo ang, pahbian biasi le. Tapi bapa pun lori, no. Eri emang dia aku mien, sehingga alon dia mah mien mien mushi dia sudah aku mien cuma biasa. Hola, kalau mien mien dah le unjung ye, media sih dia. Jauhnya ni tapi orang mesti dah aku mien mien dia lu pior lah. Jauhnya ni tapi apa baru? Lu sanari, macam nak muri, main main muri, lu baru dah muka jauhnya. Eri kanaya tapi bapa aku emang ganti ni, eri lu baru dah muka psiko, mepsiko. Ada lebih mesti naik mula. Jauhnya ni tapi memang sih lupa lupa lo, mimpi dia lupa lah. Adi lupa doa dah muka tu jangan nanti sega buat lah, lama lah, show lah, tuh lah. Ada masih dah nanti sega ni ini, sian le ni, di ni ini, di lupa sih lah lah. Sesat ni dah, nak leh amino. Tanya mulu, di kan aku ye tapi bawa aku, ni muzung ane tiang ni so biasa, ho lah, ho lah, aku bawa ni tu. Tapi dia nak sih lah me, ane dah kumiu, ho lah. Arahatemu, nak di dalam kita ambil solusi. Enggak diwari sahme, kui diwari kah sahme, ada dekare. Nau diari kah hobi apa doa tipi doa apa, pisan rupsi ni membono kena kujia. Hola, pisan rupsi ni membeli tahu senyata. Edlu ni nau jaro, bukan bawa dia sah bah, aku lupa biar doa lekaja baca merong, belu jani merong solo. Ata adui ni ni lain jani de, ajaru pisan fasih dare, ajuju jani de. Jadi jujur juga, bung mempiat debu, jori ada puai lah, jori leh nyai piat tau mudah. Ada aduh ini leh, lingjian ini leh. Jadi ini dah ada ku, nak ku jadi apa pun tu. Ada ni masih lor, tuh lor ber lingjian ini leh. Tapi jori ada puai dah jebe, ada kan ku. Hola, nak ku jadi ada yo aduh yo masih lor, ayo balu dah lor, jono ber puai dah leh. Nak ku jadi apa pun tu. Jadi jono ku ber aku no piat tau tuah. Hola, ada ajaran yang hona dazu, dina dazu, bumbia doa ini, no. Nada kah bapci dong sura, ada ajaran yang, no. Sumi suya subiro, bumpolu mianau. Nau jado ajaran lonlon kien biro, ajaran piu biro ni de. Hola, ajaran miai. Nau jado ada ajaran yang, no. Kalaja lah rekama, no. Duya duya cuale kau biro bumbthalai de, yo bumbipsi ni. Nau jado bumbipsi doa lo. Suami biro, lalu ni yang kaji macam mama cido, mimi ni jauh, hola. Adik ni dah nausong, no. Kumiu ni suami apa yang cah biro, hola. Adak aku ujian tu, nawa diwetik kaya, no. Dengan yang alang kau, kumiu,
Now, since I'm in Bonga Balole, Naha di the Boshi de Di Dime Shilling, Dago, Melon Sanai, don't you know? Ewan Damo, Ewan Bawi, Ewan Nadi Dodi, Hola, Elo Senayami, Rao Bakoro, Nawati Viti Kaya Babane, Adokaya Gadadi, Todoa, Mam Unit, Kuku Munit, Ponido, Salimu. Alam ni mara pinya aje, kuten yu ni dah lu sunai neno, hola, pernah mewujud apa belum? Selimyo, ini selimyo ko sesiem yu pihup udah nauta zan liba teya, pederu kau ne madam bolu ya lu jenchu bijap jolai, no? Zan liba, pertama zan dudia, zan tadia, zan seluda zan, zan sudaga, sudah baju, wni tua lego ayam piu biru ni de, ayam saiba mialu si, nampi sudah tenar ini de. Di nadi biama, negorong atinya madamu, aliyoswa, si tema tenar belu pungli, tercule berjuelungli di lo, tercule bermiwungli di lo, tercule dewcangli thutha di lo de, itu di macam amnya ibu jalan si, elah uci amnya de kajar, elah di dega ajaun thala, puila, no, wenla, aku si gak di mana ke bidon ni de, di usahu be ayam piu bidon ni de. Ada bapa sih dalam tu, alam tinggi biru. Atau macam sudah belu hawa korang semua. Eri tinggi ni resi, no tinggi ni resi mah. Widad, wisara, piti, tuka, ika kita, saya engang apa? Widad sudah. Di hari ubah jansi ni rasika, no di ayun ni ubah jansi ni dah. Wisara sudah dah ubah tungtah ni dah. Hula. Ada ubah jana baham, saya dah ubah jana baham tungtah tu. No kama ne pada de ayun ini ne pada de di mana baham siu, alon sen je ni beri cima sika, hula di ayun gua no jansi tungtan ya, sen dah tungtan ya, dah ya, ni lo tungtan ni lo papi no sika, no kiri dah kene dua jam, papi lah no, pidi de, nitte de, dah liu cini lah sika, ni je ke, nau sya kene kaca sika, nitte ni, eh de dah pidi kau, ni nitte biu ni makau, tu ka china de sika. Kalau biro itu, ika kita itu, ti ni deh, di itu kuri itu ayam mabesika, ni ni deh, elah ubah korong, pertama zaman lo kor eh deh, hula, pertama zaman lo elah ubi orang no, pertama zaman jangan lu deh ni dia, mihai si deh, hula, eri pertama zaman lo mian suapi abu lu deh umah biro so, si dong ah ujenu, sabya mung ni ne, sabya mung suraga, ni dia bau deh sabya, aku kelu sabya ke, sabya mung yo mahu, eri ha, oh ye cuk kat deh mung lo sa area lo ye deh. No, jili ni susu biru taruh tu, ke ni, atau umah bila, eri ke ni dia sabda si juga dia muda mah, sudah sedan ni, mana ni ni asalah, dia ni ama, mesiu, elu berpatah macam ni, wanzan esok, eri bogo ya tanama, pidi sudah ni dambu, duka sudah cianambu, ikan kedah sudah, no tinye mushi de, aja mau tu si dia mah, ni dambu cianambu ne, macam dia ni ya, duka nak umah bila mama, mesiu de, elah balai rumah, kaya kedah terdiri, oh dapat macam apa orang, no. Dunia zaman jadu apa belum sih doa dong sura. Widenya wisara aku pergi lagi dia. No, no. Jansi itu dah senas ni ada kuasa. Pemana? Tu aja cuma jen doa bi. Ada dua balik tetenya ni dong sura. Pidi ya duka ya ika kedai eh. Dahne bandi. Hula. Pidi ya duka ya ika kedai. Netamu ya cianamu ya nyimu ya netoa. Tanya dua bu semian doa no. Ada apa kau dong? Dunia zaman. Eri dudia zaman kita ramai suami abdul horong sura, siapa tu orang majikan ni dengan si dia, dengan lom pi, muka ni mian jual lom siapa pi ni cawi, ada dia kan ya, tuan mah si dia siang ni bahari, aku lom ha, asuda asida aida ni balu dah lom, tisan ni, bi nama mah caw tu ini sura, mesti, ada dudia zaman zaman ni dia pogo ha, no, ni demu pidi, china mu duka ni, tu dek lom ha, pi ni eh lom hor, raba lom kaya kada tadi. Biar balam itu. Tadi aja, nenek lihat juga, no? Tadi aja jalan tua. Piti juga, pepelai deh. Niatan niara, cahaya niara, lau menunya mu, mati mu, asam mian mu. Niatan niara, nenek lu syarat itu bosi. Kalau deh piti janji lu siapa, susah susah dong dia dong siapa. Oh, hula. Tanya, sahaja orang baru, janji senar hari itu pegi lah. Aku baru, niatan dah juga pegi, macam tu kan? Ikan kerap aja, macam mana? Ada apa kau tu? Tadi aja, dalam tadi aja, orang China ni lu biar ada tu dah kau ni ya. Hola, tu kan ni ikan kedap eh, sih. Ada apa macam apa belu kau tu? Oh, cari bau ni deh, jika ni deh mah, deh cuci cari kalau jira deh, mew ni deh cuci kalau jira ni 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 deh,
Eri cahaya liri cahbu liri agung lama. Benali ubeh pesaji lai pesaji lai. No suda masih ni ya sura. Masih agung lama. Jida ne apa sih ni? Pih ni deh. Hoda mula. Jida mah jige deh kau ni ni. No. Elu betul dia zaman zaman ni deh. Ogoh ye. Kena ogoh lebe. Apa sih ni deh? Cina mune pih ni deh. Tadi azan biru balam itu, seluruh azan jadu tua, duka ube, pelai dora, no ubeka, ika kedari lo doa lah, ubeka apa sih doa, no, elah ucapan dia suami apa lu horong sulap, pusing do seat, chana mu, babau no, lili usiu mune doa lah, adi seka bu biru balam do, asemnya ni, tapi dekat malu ujian dulu, ni dah chana soin, nama cara ni gua yakin, nama cara ni gua accounting lah. แล้วเช่นนั้นทุกคาเรบามีเนี่ยเนาะเขาล่ะอุเบกขาเมียเนี่ยเนาะเอาล่ะอุเบกขาจะมุท่าก็มาไม่ได้ก็จะชัวร์เอาล่ะกูบอกแล้วสรุปท่าจะชัวร์พิเศษในสิ่งนี้เป็นนี่เนี่ยเราไม่ใช่ชอบแบบลูกอุมาเบลูกลูกเดียวกันสุดๆพิเศษในเด็กอุเบกขาชมบีโรทายนี่เด็กโกลงชมได้แล้วเบียร์ในจีลาลูกเชียร์อุเบกขาดูนี่เป็นเมียเลยว่ะแล้วดีอุเบกขาเนี่ยมาอุ้มมีเด็กยังไงสิบันสุดาตุมาไม่เชียวแล้วเราแบบตุ้งสิกฮะ คู่ลงแบบนี้เนาะพิเศษนี่เด็กเราบอกเขาเนาะสรุปท่าจะยาตัวอันเชี่ยมยาสวาบยาอุปัตนาเต็มไปเลยเนี่ยมาอันนี้สรุปท่าจังงานเต็มไปเนาะแต่เช่นตัวใครน่ะมีอะไรแต่การเรียนเนี่ยเนี่ยเจ้าจีเนาะแต่กายกระดาษดีเป็นมีวิชีตัวไปเนาะเสียชีวิตมีวิชีตัวไปบ่บ้าเลยชีลงก็เด็ดดับจริงจังมาเจ็ดด้วยแม่ช่วยเสียงที่ชีลงอาจจะดับจริงจังเถอะวันตัวเสียจะมีวิชีตัว เมียอู้เด็กวันรู้เมียอู้เนี่ยลองเข้ามาเนาะอุมาเลยเด็กเราดูดีอุมาบาปีนุสโรสูดะสีดำยาเร่เทนโซบ่ายเนี่ยตาดูลมโยจีเดพันตาดูลมโยบุบีดำยาลาบีวันบาร์เตยุสกาเป็นอาตาลิส่วนคู่ไรตาเนี่ยสิงห์ออกตอกทวดเอาล่ะไอ้ลมโยสูดะสีดำยาเร่นัดเด็ดสูดะสีดำยาเร่ไอ้เทนโซโอ้มีชื่อไม่ชื่อเลือดกูกูลองเสียไม่ชื่อ เอาล่ะเอ็ดเวกอายกระดาษดีก็ส่วนมีเมื่อปอดเป็นปกุฮะเป็นลูกนั่นเนี่ยตุ้ยลมาตุ้ยสีเทมาอากูตัวเด็กกี่ดาริฮะลูกกูก็พิลาจะเจ้าไม่ใช่กูตัวสูดะสีเดียร์เนี่ยเอาล่ะสาวตัวอุมาลีดีเนี่ยสั่งเจมักลีดีเช่นเช่นบีโร่ตัวเอบีโร่น่าเลยยังเนาะน่าจะอุมากับบาบิโร่เนาะอุยเดลงกี่คนเนี่ยเดียร์เดียร์ถ้าเป็นเมื่อเอ็ดอุยเดียร์มาจีเรียกอับดีสีเอเด เอ้ยจีเรียบีสีเด็ดเดียวน่าจะจีเรียถ้าบีโร่ลองเทียบเมื่อส่วนเอ้ยอุจิฮัลละขมาโมเทิดมียาจีอะมาพิจารณาลงเสียงจ้าตัวมันเอาล่ะเอ็ดลูกเบกอายกระดาษดีกว่าพ่อแม่ไม่ช่วยเลยสิเด็กอะไรมาดูอินุยเยสิในลงหามีมีมูเนปีนี่เด็ดเดียวอย่างยูเนียมูดวนเนียไม่ใช่อูน่าเลยเนาะก้าวหน้าสีนี่เด็ดเดียวจะมาก้าวหน้าเหมือนลูกไม่เอาสิกาดูดวนเนียไปไม่เอา งามงามงามยิ้มยิ้มหนึ่งอาชีนี่เลยสุดเด็ดเลยเอาล่ะเราจะมีสวาบีบีเดอุมาเรียกว่าเราเลือดวิจารจะตบาวาใส่ตบโอจะน่าเล่นในบุมโลกุล่ะโลเร่เป็นมิวโร่ตูมิวจีตูมิวจีเอาล่ะเอ็ดลูกมีสวาบีอาฮอบีเดนออกมาเนาะกายกระดาษดีกว่าพ่อแม่ลูกศิษย์ตีจาวกจูจีจูเซมิวโกยาลิมเอลูเซบีร์ฮอเร่ เอริเซมิวเรก้าตัวมิวโอโรอุจิโนเลมิวโอโรเนเนลิอุจิโนพิวอาเมชาวมิวอาโรขนาดลิบโยไรดานะปีต่อมาเอริเซมิวพิวปีตัวลูกเชนกายกระดาษดีตัวดังอ่ะอสงตัดตัวเนาะอาเมียสวาบยาบลูพิวโรกายกระดาษยาเบิกเขวิตดียาอาดีวิดดียาบาวิดดียาบุหุลิกดียายานิกดียาวุตุกดียาโนทิดียาปริศดียาตุตมาระดียาอิเมตตาดิดันดาปาริเกงคา ยานูเรคูบโยเกเรกายกระดาษดีเสียเสียมิวนอเอรากูอาดีวิดายาจิงพามิอาสวามีเวเมสุลุชีเอมีเวเรสุเรตุนงลีเอาล่ะขณะขณะดาลิโกพิอังลงเลยนะนอสาดาวุตงสาวเนสุเนติชูอ๋อดาลิโกมีเวเรลุตงยานาชีเอาล่ะทีมาวาเลยลูกขณะขณะมีเวเมสุยันบาวิดายาวามิอาเมสุยันบาฮุลิกดายาจิงพามิอาสวามพิอังลงเมสุลุชีเอเนยานิกดายา เนาะยันเดนเซนูทาร์เรจินตะคู่ลูกไปยันเดจินตัวอเมชุเรยันเดนเดทามิวยังลูทามิชุลุชิเอวิทุกดายาตียาตะเพื่อพี่อังลูทามิชุลุชิเอโนทิดายาปริศดายาตุตมาระดายาเนาะกองกองปวามยาอัตุทามิชุลุชิเออิเมตตาดิดันดาปาริเกงค่ะคุบโยเมจูจิจูเซมิโกเตจาวมิชุเอกันยาลิเมลุมโยเลอเดเอาล่ะจูดิคิรุวันมิวโรเซมิวอันนี้เซมิวอาปารุงสุโล
Aradi radi dah hodi nasa dan aradi dah di ubana aradi abi bonya wih radi riba ma biodo. No pio mui jeng ma pio mui jeng go dika nai li me de. Haula dekade li bienda no mui jeng zai paula on bienda miu shire. Kangenge yaro pshifu de edi dong balu pshima lem diu kuji ma dong pshifu wao. Alon bienda bien chok chok ne ne yala no. Sidi pai mai meshi u sidi ma bien bidon dia no aradi no aradi jolaga yoja kau ne aradi ne tui bidon no ajude yau lu biore biore miu u biora ane dara kimbe swa pa mamdi nya mamdi biore ne da miu u biora haula na kulong kau la maka aradi aradi ma biore mui jen biore mui jen eda gu balau nang tika nai li me lu biora jolale tu ma meshi u Bien le surale meshiu, bioan bien lo senye le surale meshiu, bio lo long bido senye le surale meshiu, bio mojin ma bio mojin o tika na lengwe, a kewe di ma kana mo solusien, oban na arade e bibo ya wera dide, eri ma bio mojin yi go, lo mo bido ni na lengwe, ma bio mojin a go, a na yu bido, lo mo bido, ma ni ma ma ho, hola, bro di ni a ma de kushi daga, ma bio mojin ye, li ne de di vega. Kau na ne mabio naida, ma kau na ne bio nida. Eri nakugo diga sulura no. How de seya de bawa elu de kelangkasan lu dari nyai mshiula. Kau manti ya ne baro lu luku mea kua gur kali sey di bari daun tura miu shime. How la kau manti ya ne lu nai. Kau na go mabio, mabio mui nai. Angwan kwenja mabshifu no. Pazuwa lu nida no. Gua lu nida mo. How la. Kau ni niya mama pion naimu, kau ni lu ni mabion naimu, kau ni lu ni dumini naimu, kau ni niya matuan naimu, kau na baru mabion, makau na jadu baru, suai tu lugu maya upsian, aku lah makau ni niya jadu upsian itu, si dewanza biro cingu lugu mamati upsian, upsian itu aku lah, aku mabion itu, makau mu mabion dia, kau mu mabion, eri ni dahari gua baru naimu, lu mu naimu, eri kaya kita dari silusi. Eri mabion mujin, mabion mujin, gua tika nai mabion, tika nai musu yang dah, hula, abesha nai musu yang dah, era kata gua gua lama ni mama ho, gua coba sih macam macam ni mampu pusing dek dek mew, nale ya mana, tak ada cie. Lalu nama ni juji juga babi orang, bayang bida wadah hodi nasa dan bayang bida wadah di obana bayang bida wadah bibo yang wira dia, no, thailand ni caw yang ni gua dek tika nai mabion, no thailand ni caw yang ni masih wot sulurah. Agaknya Thailand ni cawan yang gua dimakan ni, mu sedih mah Thailand mu cawan mu pilih labi soyan tau. Eri Thailand mu cawan mu gua luar mu biru gay, ni nai lagi meh de. Thailand ni Thailand mu, no. Thailand mu cawan mu gua nai ju biru, ni nai lagi meh. Cawan ni ada, Thailand ni ada, senyer la, china la, senyer. No, bezuma malu masih wow, Thailand cawan ni ada, hola. Eri Thailand mu cawan mu de gua luar mu biru, ni nai jene. Erat ini neba jenis erat itu, apa sih cium solusi untuk bawa aku mana, kaya ke dalam itu aku, hula, kau yang di taka sudah memilih lawan lili, eri cium memilih itu untuk kelaya lili apa sih mana, nampung memilih apa biola, kemohon di tidak ada undang undang jika saya pipa daya, dan tak mengada wadah dapat di tempat tempat dana, duduk dana duduk ke dana, wesana berdana, di Bali doh di doh, itu doh kerana jauh macam mana. Tidak ada orang dah abu ego kemohodi di kanai le. Di kamu suami ini yang lah le lupa orang kaya kita di walusi. Hula, jika saya pipa daya salam mudai cengu kemohodi di kanai le. Hula, dan tak mengada wadah dapat di tempat tempat dana. Macam yang lini bumi kita nuye juga di kanai le. Mereka di sana membeda lah. Jangan kau nasi tua le jangan jeat. Jangan jangan awak dia tak nong mabe lana le pun sambil dah jeat. Nah, dari apa sih dapat? Hula, eh, ada aku balik naik mereka. Tika naik lagi mereka kaya kita dia balik sih. Hula, biro babiro. Duduk dana duduk ke dana wasana berdana. Bangun jangan aku jangan macam biro dia segala dana itu. Tika naik lagi mereka. Hude, ini cajar aku jenuh tika naik buat malu aku no. Kau makan biar lu sih, no, sih dia apa sih tu? Tu dua lah, boh, senyap dua lah, boh, ada mula. Ada aku dikah naik jenis, bapa mesti beri naik jenis, so yang baru amal, kaya kita dia buat.
No, now so, ne, Ubana, Nadrigana, Wurana, Devana, Karana, Kadugana, Adadana, Amanabana, no, Banagazad, Banazadagana, Diwadagazadi, go, Hodi, no, Kuye, the go down, no, you, one nine day, no, Alonjima, Pientan, so are, Yoga, Wurana, Joyam, Piame, Kati, Doka, Wurinari. အဲ့ဒါတွေနဲ့တွေ့လာကြုံလာပြီဆိုလို့ရှိရင်လည်းပဲကာယကတ္တတရီကိုပွားများတဲ့အလေးချင်းရှိတဲ့သူပါဒီခံမှုနဲ့ကျော်လာသွားနိုင်လိမ့်မယ်တဲ့အဲ့ဒီဥစ္စာလေးကိုတော့ရုပ်ရည်တော့အလေးနဲ့ထားပြီးတော့တွေးတဲ့နေလို့ထင်တယ်ဟုတ်လားဟောဆိုတဲ့ချိန်မှာခန္ဓာကိုယ်ကြီးကဘာလို့မှတော့သူ့ကိုယ်သူအသေးတတ်မှာနော်တပ်ပွဲကတစ်ချိန်မှာဘာလို့မှတော့ကျုံးလာမှာကျွတ်တော့အဲ့ဒါကိုမတိကျွံပြုနေလို
ကျန်တဲ့ခံဝေထုံးဆန်ရှင်ဆိုရင်အပြက်ပြီးဆိုမှာတော့မခံနိုင်လို့ပြည့်ရတာဟုတ်လားအခုမပြည့်သေးဘူးဆိုတာလည်းခံနိုင်သေးလို့မပြည့်သေးတာအဲဒီပဲလေအဲ့လိုလေးတွဲပြီးလို့မရဘူးလားညာတော့မခံနိုင်ပြည့်မပြည့်နိုင်ခံဝေထုံးဆန်ရှင်တဲ့ဒါကမန္တလေးဆိုရေးရစကားဟုတ်အဲ့တော့ပြောချင်တာကပါတော့ခန္ဓာကိုယ်ပျက်စီးတော့မယ်ဆိုလို့ရှင်ယောဂဝေဒနာတွေနဲ့တွေ့ရလိမ့်မယ်ကျင်းဝလိမ့်မယ
jang, yoga wira na sura shang lo, mea o, hola, elu tuila jang la bishe, dimukan na nyao, dimukan na yoga wira na ga jo toala la, sho ma toa, pulu daong to toale, na go to jawa, no, na go ma na rete, na ra wuma chai bu sura ba fita, si ban na toa yo, hola, ela wu wina wa jiji da da, jen sai na mu na le mu shi bu, jo da atong me sulu shi ye, kaya ka da tri bu, tik da nga ni biro, si gu bu, ma lo la. Lore, ada bujur lah, no. Pada mewujud itu, tau mew. Hola, biar mewujud, ma biar mewujud, go. Dikah nilai me. Cao yang tidak nih go. Dikah nilai me. Dikah nilai suara memang lalai me. Dekaya ke dalam diu buat mialoh sih. Nau legu mialoh sih me. Juji juga. Soto kap juga deh. Pertama zan, dudia zan, sedutah zan. Ada dia zan, sedutah zan. Zan lima go. Mabeh mabeh, cianyang tada. Lelu kuku jalan me deh. Kaya ke dadri ho poa lo shi. Hau la. Ado juji zi hu li miu pshi doare no. No e di ui daare. Da ku hu miu miu pan zin hai ne senti jau on li jim me shu yin le. E di lu swan ta di di ya la li mi de. No di ba to daare. Na du ye na ke du cha nai ne swan. Hau la. Pra si da ui za na tru wa ye si gu jian si gu ti ra. No. Ado pina ba shi doan. Kuna ba shi doare no. Na dong gu ga pu di a. Pusula, bawa ini wadah nubri banyak. Sikit deh buat itu yang biru tinai dah. Di sura ga, tiba seku banyak. Nado yang jadi kedu, mienai zaman sih lah. A sura ga, ado kayanya, ado dia tiba aku kongkan sih deh. Ada demen yang aku jual. Hau lah. Ada ujian tu, juji tu benam jual. Semu, hobi no. Biar muzin, biar muzin aku dikah naik me. Cao yang tiada yang aku dikah naik me. Hau lah. Tapi dah baru, di kamu suami dia nyai ni lalai me abu ego di kanai me, hola, bawa je apa jual ada segala ni cene me di niburari muiarari, tu ecu ni miu miu bo, hola, bawa je aku jual ada segala, nausun di kanai aku juga si bola me jaga aku dan nari, nari aku di kanai me, biar baru, zaman lewa aku luar aku ya me, hola, biar baru. Edi widanya, tegu panzen ne aneha. Tiba toda nado ya na. Prasai dah wujana, terwaya si janji ku tiada. Biro budi a semu, no. Ada ujino tenai dah mudah dewu, nami ne ludi de. Haula lolo lolo ne piolai, no. Ada dawale lo milo sih, kaya gada tadi toda. Milo jiwa jene ujino piolo lo me. Alon dia ma aju jizu miab jalare, lengan zen tegu oh. Lobong loni ne dakwa, acu jalan ne dakwa, kau ne mah mata tanai bo. Oh ya lah, lobong loni om apa bola? Dahlo yang bahaya malay sudah aku adi leh wen kambi lo hota dah aku apa bola? Eh aku mian suapaya di tanah malai dah sudah aku taukan nai om di logo loji bo. Di logo lojian di udah acang dia acang, acu jalan aku kanzaya jen di udah. Jalan di mana mula, mana ini. Ada solusinya. Oh, biasa apa ya, ciri dia. Biasa apa ya, hobi yang itu. Mulut dia lah. Dia lo luji lah, luji lo tu kan saya lah. Kau ni dah lo. Jadi nama itu Maya Boma. Sada debu tu biru. Cina resi. Yang jimbo terada. Kau ni di tahu yang mana mula.
ကိုကိုကိုလည်းပဲငါလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ကိုလှုပ်တာတန်ဖိုးရှိတဲ့လင်းတဲ့မြင့်မြတ်တဲ့အလုပ်ကိုလှုပ်နိုင်တာဆိုတော့စိတ်မှန်တဲ့ကျင်နှံမှုကိုပို့ပြီးတော့မရနိုင်ဘူးလားရနိုင်တယ်နော်အဲ့ဒီလိုမျိုးမြင့်မြတ်တဲ့စိတ်အတွေးလေးတွေအကောင့်ထဲဖော်မှုလေးတွေဖြစ်ပေါ်လာအောင်လို့ဒီတုတ်တန်လေးကိုဦးဇင်းတို့ပြောပြတာ กายกตตรีโซล่ะเป็นမျိုးရှိတော့ဆက်ရှင်မျိုးရှိတယ်ဒီတုတ်တန်လေးကနော်အကျိုးရလတ်တွေကတော့အကုသိုလ်ကိုတားဆီးနိုင်ပုံနဲ့တကွာဆယ်မျိုးပြောတယ်နော်အကုသိုလ်ကိုတားဆီးနိုင်ပုံကိုဥပမာလေး၃မျိုးစီနဲ့ပြောတာကိုဦးဇင်းကအလွန်မှတ်မိစေခြင်းနဲ့ဟုတ်လားกายกตตรีကင်းပဲဆိုရင်တော့နောက်ရှင်ပြောပြောတယ်ကြောက်ခဲကြောက်ခဲတော့ပြစ်ချလိုက်ရတယ်တော့အကုသိုလ်ဟာကိုယ်စိတ်ထဲအလွယ်ကိုဝင်လာလိမ
bila baru. Bahama mesir dia ugu ni dia jadi lawan teh. Bahagai ke mana mesir, show show wen doan. Si teh mah kau na, bahama teh mana doan, mah kau na dia. Wen lu wen tua lu tua cai tu ni ya juni jah dah ubi ora. Haula. Kegiatan gaya kita di ko paham esoknya no. Nanti dalam jenjat teh ko cilum kiat wen lu maya dulu. Agu doa ko si teh ko mau wen naik mau. Surat si dia maya dia teh ko miciu lu maya dulu. Lokan dia ni tuh itu lebe, budak lama dia aku dulu, kusir lama mahau, langjuan tua mah mahau. Dalam tu kudo jipsin pi ni dia urego, nak tercecelu menyadu dulu. Kusir dia mah mimnya mune pi dia tu jang, yunya muha ni aju lu menyadu. Lama kau ni umar ni dia pi dia tu jang, bidadu kau ni mah suai dia ni, hau lah. Dari dia tercecelu biro cah ni ada, jadam siula, si hau lah. Najam bida bantu orang tu di, lalu dia mak amu ni, jadi apa yang di tanari ku, najiu cinyu ya lupsi ada, ku do kamu di dah ku, tu buat jaya ni, bahulah. Lagu cikam biro, abah mada sudah tadi dia ni, di kaya kata tadi kemudian ku, cuza atau biro, menyam punyam sih, menyam bangku, menyam opiu ni jadi, tu orang di pi jam azi, lu ujung lu sana biopi, di kene bida bantu orang tu cuba atau jaya tu, dana tila temari pihnya. Kudu kamu sujudu ya, suam tadi jauh. Pihak di bidang itu di menyam punyam nyanyi bangku. Limyan tawcam nyamau piwiya segong tohu. Padana angsu piwja gongya tadi.